ဆုံးနေနေငါသိချင်တာကွာမို့မင်းကယောက်ျားလေးနဲ့နန်းတယ်ငါတော့မင်းလေးနဲ့တော့မနန်းဘူးတာကွာအဲ့နန်းတာဘလို့နန်းလဲသိချင်အကိုသိချင်တာအဲ့ဒီဆင်ရိုက်တဲ့အချိန်မှာဒါရင်းနေအရန်ခုံနေတာတူခုနပြောတယ်လေကိုခေါင်းမဆင်တာတူကဆဲတဲ့ဆင်တာတူကဘီယာကရိုက်မယ်တဲ့ဟမ်ဟမ်ဘလို့သိချင်တာသိချင်တာသိချင်နန်းကြည့်လိုက်ပါအော်ဒီတော့နေလေးစိတ်ဝင်စားတယ်ဗောနော်တလမောကျွန်တော်မဟုတ်အဓိကလောလောဆယ်လောလောဆယ်ပရိသတ်ကြီးတည်ချင်တာတက်ကျွန်တော်တို့တည်ချင်တာဗောနော်အဲနော်အဲ့ဒါဒီကျွန်တော်အဲဟုတ်တယ်ဟုတ်တယ်ငါတည်ချင်တာမှာမေးတော့မယ်ဘာလို့သူပရိသတ်တွေရှိမှသူဖြေမှာမဟုတ်လေငါတည်ချင်တာငါတို့ခုနဖြေတာတော့ဘာလို့လားပဲအဲဟုတ်တယ်ငါတည်ချင်တာကွာမို့မင်းကယောက်ျားလေးနဲ့နန်းတယ်ဗောနော်ငါတော့မင်းကလေးနဲ့တော့မနန်းဘူးတာကွာအဲ့နန်းတာဘယ်လိုနန်းလဲတည်ချင်တာအေးအာမင်းကလေးနဲ့နန်းမင်းပါမဟုတ်ငါမနှမ်းဘူးကွာအဲ့တော့ဟိုမြင်တယ်ကြက်လေးနဲ့မနှမ်းဘူးအဘရအဲ့ဆိုရင်ဘူးလည်းတီးချင်လားတီးချင်လားတီးချင်နန်းကြည့်လိုက် No လောက်ပါလောက်လောက်ဒါကဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဥဒါဥကဲပေါ့ဒါဆင်မဲပေါ့ operation ရှိမှလို့တစ်ချက်လောက်ဒါပြောဆောင်အေးလေးလေးဆောင်ပြလိုက်ပါလောက်ပါကျွန်တော်တို့ဟိုမဟုတ်ဘူးကိုကောင်းမဲဆင်တာတူကမဆဲတဲ့ဆင်တာတူဘီယာကရိုက်မယ်တဲ့ဟမ်နော်မဟုတ်ဘူးမဟုတ်ဘူးမင်းသွေးခန့်နဲ့ဒါပရိသတ်တွေထိုက်ကြနော်အေးမင်းသွေးခန့်အုပ်စုခန့်လုပ်လိုက်လုပ်လိုက်ဟုတ်ခန့်ခန့်နေတူနေလုပ်ခန့်မိုက်ဘယ်ကြီးပါဟာရှေ့ဆွဲတာဆိုတော့ကျော်မို့ဒီကဘောခဏလေးဘလို့ခန်းစားချက်မျိုးနဲ့ရိုက်တာလေဗောနော်အဓိကဟိုယောက်ျားလေးတဘာဝတော့မိကလေးနဲ့နန်းတာဆိုတာဒါမထူးဆန်းဘူးကွာဒါမှမဟုတ်ဟိုယောက်ျားလေးနဲ့အဲ့လိုမျိုးဒီလိုမျိုးတရုတ်ဆောင်ရတယ်ရိုက်ရတယ်ဆိုဘလို့ဘလို့မျိုးခန်းစားရတယ်ဗောနော်စိတ်ထဲမှာတော့ရှာထဲမှာရောဘလို့စိတ်ထဲမှာရောအီဂလီဂရုကလဲရှာရဲပဲပါအဲ့ဒီစိတ်ရိုက်တဲ့ရှင်ရင်ရန်ခုံလာအဲ့ဒါလေဒီရင်ခုံလာစိတ်လို့ရှာတာချစ်မိတာကြိုက်တာဟိုတရုတ်ဆောင်ဆိုတာတော့တန်တူတရုတ်ဆောင်ရတာဆိုတော့ခဏတော့မှုတင်လိုက်ရအောင်နော်အမ်မောနာမျိုးဖြေရဲ့အဖြေတိုင်းကိုမဟုတ်မကြိုက်ဘူးအဲ့လိုမျိုးမူကြီးနဲ့မဖြေနဲ့ဟွာလဲလို့ပွေးနေလေးပဲအကိုသိချင်တာအဲ့ဒီဆင်ရိုက်တဲ့အချိန်မှာဒါရင်းနေအရန်ခုံနေတာတဲ့သူကပြောတယ်လေမဟုတ်ကျွန်တော်တို့ကဘာဖြစ်မဟုတ်ဘယ်လိုပြောရဲအတိတ်ပဲဟာသေယုဆောင်ဆိုတာသေယုဆောင်ပါပဲနော်သေယုဆောင်ဆိုတာသေယုဆောင်ပါကျွန်တော်အဲ့အဖြေမလို့ချင်ဘူးဘာဖြေလို့ချင်လဲဆိုတော့အဲ့လိုမျိုးဒီဖောက်နာမူကြီးရင်းနေတယ်လို့ခံဒီလိုဒီ bro jbus နဲ့ရိုက်တဲ့အချိန်မှာစိတ်လှုပ်ရှားဘယ်လိုစိတ်မျိုးနဲ့ရိုက်တာလဲပဲလို့ချင်တာတချင်းနဲ့စီမြောလိုက်တယ်ဗောနော်ပြီးရင်ကိုယ်ရဲ့ချစ်တဲ့လူတယောက်လည်းတဘောထားလိုက်တယ်ဗောခဏတစ်ခါတကယ်ချစ်လားတူမင်းတူနေဘူးရအော်အော်ဘူးကအိုးစိုးကမချမ်းတော့ဘူးဗောတို့ဗောဘယ်လိုနည်းရလိုက်တယ်ခက်မင်္ဂလာပါဟိုမင်းသွေးခန်းကဒါရှိန်နေတူရဲ့ရင်ဝင်တွေကိုပြပြကတ်တယ်အဲ့ဒါတော့ကျွန်တော်တွေ့တယ်ဟုတ်တယ်နော်ဟုတ်ဟာကျွန်တော်တက်တည်ရှိရဟာမဆိုင်ပြပြကတ်တာချော်ချော်ကြီးရေမချက်ပါနဲ့ဟာမချက်ပါတော့လေတာပါမှာဝေးတယ်သူကဝေးခဲ့နေပြီလေကဲတော့ confirm လိုက်ကြတော့မြန်မြန်လို့ကဲဟာလာ invitation ရှိတယ်ပါတင်လိုက်တော့နောက်နေကြတယ်အင်တင်ပါလေဒီဟိုရိုက်ပြီးတင်မယ်နော်ကျွန်တော်ဟို left view တွေပေးဖို့ဆင်သေးပဲကျွန်တော် share ကြမယ်လေဟိုဟာ ship လို့ပါ Hey oh bro what the hell ကျွန်တော်တို့ဒါပြတော့နှုတ်နှုတ်ဆက်လိုက်မယ်ဆိုရလေနော်ဆိုရလေကျွန်တော်တို့ရိုက်ကူရှိရောဆိုတော့အားလုံးပဲဒါပြိတ္တတွေအားလုံးပဲဒါဟိုကျမ်းမာရေးအထူးပြုစိုက်ကြပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဒါကျွန်တော်တို့ရဲ့ဒါနုပညာလှူရှားမှုတွေကိုလည်းထွက်လာလို့ရှင်အားပေးကြပါအောင်ဟိုပြိတ္တတွေအားလုံးပဲဒါဟိုအသက်ရှူတိုင်းဝင်ဝေးတွေတိုးပွားကြပါစေလို့ကျွန်တော်တို့လေးယောက်ညီကိုလေးယောက်ကနေပြီးတော့ဆုမောင်းတောင်းပေးပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အားပေးကြပါဟုတ်ကဲ့ပါတဒါတဒါ